ကဲအားလုံးမင်္ဂလာပါ MITDC ကွန်ပျူတာသင်တန်းကျောင်းနဲ့ကြိုဆိုပါရစေကျွန်တော်ဒီနေ့မျှဝေပေးမယ့်သင်ခန်းစာကတော့ Adobe After Effects CC 2020ထဲမှာပေါ့နော်ဒီလိုမျိုးတော့3D text လေးတွေကိုဘယ်လိုမျိုးဖန်တီးမလဲဆိုတဲ့သင်ခန်းစာလေးကိုဒီဗီဒီယိုသင်ခန်းစာဖိုင်လေးထဲမှာရှင်းပြပေးတော့မှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ရဲ့ဗီဒီယိုသင်ခန်းစာဖိုင်ကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ပေါ့နော်ဒီ MITDC ကွန်ပျူတာသင်တန်းဆိုတဲ့ YouTube channel ကို subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ကဲဒါဆိုရင်တော့ကျွန်တော်ရဲ့သင်ခန်းစာဖိုင်ကိုစတင်လို့ရပါပြီဒီနေရာမှာဆိုရင်တော့ကျွန်တော်တို့တွေဒီ Adobe After Effects ကိုဝင်ရမှာပေါ့နော်ဝင်လိုက်တော့ကျွန်တော်ဒီဘက်မှာနမူနာလုပ်ထားတဲ့စာသားလေးကိုဒီမှာကြည့်ပါမယ်ဒီလိုပုံစံမျိုးပေါ့နော်ဒီလိုပုံစံမျိုးလုံးမှာဖြစ်ပါတယ်အရင်ဒီနေရာမှာကြတော့ 3D text ဆိုပြီးတော့ကျွန်တော်ဒီဘက်မှာတစ်ခုရှိတယ်ဒီဘက်မှာတစ်ခုရှိတယ်ဒါလေးကတော့ကျွန်တော်မလိုတော့ဘူးပေါ့နော် delete လုပ်လိုက်မယ်မလိုတဲ့ဟာလေးတွေကို delete လုပ်တယ်ဆိုရင်ဒီနေရာမှာလာလုပ်လို့ရပါတယ်ဒါကတော့အရင်လုပ်ထားတဲ့ composition ပေါ့နော် composition တစ်ခုဖြစ်တယ်ဒီလိုမျိုး composition တစ်ခုဖြစ်တယ်အခုကကျွန်တော်တို့နောက်ထပ် composition တစ်ခုယူမယ်ပေါ့နော်နောက်ထပ် composition တစ်ခုယူမှာဖြစ်တဲ့အတွက် composition new composition ယူပေးရမယ် new composition မှာကျွန်တော်တို့ကဒီ composition setting မှာမိမိတို့ကြိုက်တဲ့ရာကိုရွေးပေးရမှာဖြစ်ပါတယ် composition name မှာတော့ဒီ 3D text 3D text version VRSI version 2ဆိုပြီးတော့ရေးပါမယ် 3D text version 2ပြီးရင် 3D renderer ဆိုတဲ့နေရာမှာအကယ်၍မိမိတို့ setting မှာ classic 3D ဖြစ်နေတယ်ဆိုရင်တော့ cinema 4D ဖြစ်ရမှာဖြစ်ပါတယ် cinema 4D ရွေးထားပေးရမှာပေါ့နော်ပြီးရင်တော့ okay နှိပ်ပေးရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီလိုမျိုး composition လေးတစ်ခုရလာပြီအဲ့နေရာမှာကျွန်တော်တို့ကဒီ transparency ကိုပိတ်ထားလို့ရပါတယ်နောက်ခံ background တစ်ခုယူမှာဖြစ်ပါတယ်နောက်ခံ background ယူမှာဖြစ်တဲ့အတွက် layer ကိုတော့ new ကနေပြီးတော့အဲ့နေရာမှာ solid တစ်ခုယူပါမယ် solid background ပေါ့နော်အဲ့ background မှာတော့အစိမ်းရောင်နဲ့ပဲလောလောဆယ်ထားလိုက်မယ် green solid BG လို့ပဲနာမည်ပေးလိုက်ပါမယ် green solid BG make composite လို့ပဲ okay ပေးပါမယ်ဒါဆိုရင်တော့ background တစ်ခုရတော့ဖြစ်ပါတယ်ကျွန်တော်တို့ကစာကိုအဖြူရောင်ထားမယ်သို့မဟုတ်ဒီအစိမ်းရောင်နဲ့ဗာနဲ့လိုက်ဖက်မလဲအနီနဲ့လိုက်ဖက်မလားပေါ့နော်အဲ့ဒါဆိုရင်အနီနဲ့စာရေးမှာဖြစ်တဲ့အတွက်ဒီ type 2ကို horizontal type 2ကိုယူပါမယ် keyboard ပေါ်ဆိုရင် shortcut အနေနဲ့ control T ကိုနှိပ်လို့ရပါတယ်ဒါဆိုရင်တော့ click တစ်ချက်ချမယ် click ချပြီးတဲ့နောက်ပိုင်းမှာမိမိတို့လိုချင်တဲ့စာကိုရေးလို့ရပြီဖြစ်ပါတယ် like and share ဆိုပြီးတော့ရေးလိုက်မှာပေါ့နော်အဲ့ဒီဟာလေးတွေကိုကျွန်တော်တို့ကဒီ composition listener ရှားမှာဖြစ်တဲ့အတွက် window align ကိုတော့ပါမယ် window align ထွက်လာပြီဆိုရင်တော့ align horizontally align vertically ဆိုပြီးတော့လုပ်ပေးရမှာဖြစ်ပါတယ်ဒါဆိုရင်တော့သူက listener ကိုစာသားဟာကဲတော့ရဖြစ်ပါတယ် listener ကိုစာသားကဲတော့ရဆိုရင်တော့ကျွန်တော်တို့ကအဲ့ဒါကိုဒီ stroke လေးတွေထည့်ချင်တယ်ဆိုရင်တော့ထည့်လို့ရပါတယ် stroke ထည့်မှာဖြစ်တဲ့အတွက်ဒီနေရာကိုလာမယ်တစ်ချက်နှိပ်ပြီးတော့အလိုရှိတဲ့ stroke လေးတွေကိုလိုက်ထည့်ပေးပါဒါကကြတော့အနည်းရောင် stroke ပေါ့နော်ကဲဒါဆိုရင်တော့သူ့ကို 3D text လုံးမှာဖြစ်တဲ့အတွက်ဒီစာသားလေးတွေကိုတော့မိမိတို့အလိုရှိတဲ့ site ကိုရွေးချယ်ပေးလို့ရပါတယ်ကျွန်တော်ကတော့200နဲ့ပဲလုံးမယ်ပေါ့နော်ပြီးရင်ဒီ text စာ layer ကို right click ထောက်ပြီးတော့ 3D layer ပြောင်းပေးရမှာဖြစ်ပါတယ် 3D layer ပြောင်းလိုက်ပြီဆိုရင်သူကဒီလိုမျိုးလှုပ်ထားတဲ့ဟာတွေကပျောက်သွားမှာဖြစ်ပါတယ်နော် stroke ထည့်ထားတဲ့ဟာတွေကပျောက်သွားပြီးတော့ကျွန်တော်တို့ကဒါတွေ 3D text ဖြစ်သွားမှာဖြစ်ပါတယ်ပြီးရင်တော့ဒီနေရာကိုဆင်းပေးရမှာဖြစ်ပါတယ်geometry option တွေကိုဆင်းပေးရမှာဖြစ်ပါတယ် extrude depth ဆိုတဲ့နေရာမှာ200ထားပေးလိုက်မယ်200 enter ခောက်ပေးလိုက်ပါဒါဆိုရင်တော့ extrude depth ကဒီလိုမျိုးဖြစ်လာပြီပေါ့နော်ကဲအဲ့နေရာမှာကျွန်တော်တို့တွေဒီ light ထည့်မှာပေါ့နော် lighting ထည့်မှာ layer new ကနေပြီးတော့ light ထည့်ပါမယ် layer new lightအဲ့နေရာမှာ spotlight တစ်ခုထည့်ပါမယ် spotlight ဆိုတဲ့နေရာမှာ lighting ကိုကျွန်တော်ကအဖြူရောင်ပေးမယ်အဖြူရောင်ပေးပြီးတော့ဒီ cast shadow ကိုနှိပ်မယ် okay ပေးမယ်ပေါ့နော်ကဲဒါဆိုရင်တော့ဒီလိုမျိုးအနေအထားဖြစ်သွားပြီပေါ့နော်ဒါက lighting ထည့်လိုက်တဲ့အတွက်ဖြစ်လာတဲ့အကျိုးဆက်ပဲဖြစ်ပါတယ်ကျွန်တော်အဲ့ lighting အနေအထားလေးတွေကိုပြန်ပြောင်းမယ်ဆိုရင်တော့ layer light setting ကိုတော့ပြောင်းလို့ရပါတယ်အဖြူရောင်စားကျွန်တော်တို့ကဘာရောင်ပြောင်းချင်လဲ okay နော်အပြာရောင်ပြောင်းပြီးတော့ဒီ intensity မှာ150လောက်ထားမယ် enter ခေါက်လိုက်ပါဒါဆိုရင်တော့ဒီလိုမျိုးအနေအထားလေးဖြစ်တော့မှာဖြစ်ပါတယ်ကဲဒါဆိုရင်တော့အခု spotlight မှာကျွန်တော်တို့ဒီလိုမျိုးရလာပြီဆိုရင်သူ့ကိုကျွန်တော်တို့ကဘာ color လေးပြောင်းချင်တယ်ဒီနေရာမှာမိမိတို့ကြိုက်တဲ့ color setting လေးတွေကိုပြောင်းလို့ရပါတယ်အဖြူရောင် lighting ထည့်လိုက်ပြီး
ပြီးရင် okay နှိပ်ပါမယ်ဒါကတော့နောက်ခံအစိမ်းရောင်လေးနဲ့ဖြစ်နေတာပေါ့နော်အဲ့နေရာမှာကျွန်တော်တို့တွေကင်မရာတစ်လုံးယူပါမယ်ကင်မရာlayer 2 ကနေပြီးတော့ကင်မရာတစ်လုံးယူပါမယ်28mm သို့မဟုတ် 35mm ထားပြီးတော့ရွေးပြီးတော့ okay နှိပ်ပေးရမှာဖြစ်ပါတယ်ဒါကြတော့ကင်မရာလေးတစ်လုံးရတော့ပြီပေါ့နော်အဲ့ကင်မရာဆိုတဲ့နေရာလေးကိုဒီ right arrow လေးကိုမြားလေးကိုဖွင့်လိုက်မယ်那么 camera option လေးတွေရှိတယ်အဲ့နေရာမှာကျွန်တော်တို့က zoom depth လုပ်မှာပေါ့နော် zoom ကြက်တာဆိုရင်တော့ဒီနေရာမှာ zoom လုပ်မှဖြစ်တဲ့အတွက်ဒီအရင်ဆုံးကျွန်တော်တို့က zoom ကိုဒီအနေထားလေးမှာကျွန်တော်ကဒီအနေထားလေးမှာသူက zoom ကိုဒီအနေထားလေးလိုချင်တယ်ဒီပုံစံအတိုင်းလိုချင်တယ်သူ့ကိုကိပင်တစ်လုံးဖွင့်ပြီးတော့keyboard ပေါ် home key ကိုနှိပ်ပေးရမှာဖြစ်ပါတယ် keyboard ပေါ် home key ကိုနှိပ်လိုက်လို့ရှိရင်တော့ဒီ time indicator ကအစကိုရောက်လာမှာဖြစ်ပါတယ်အဲ့နေရာမှာကျွန်တော်တို့က2000ခွဲလောက်ထားလိုက်ပါမယ် zone ကိုပေါ့နော် zone ကို2500ထားလိုက်မယ်နော်အဲ့လိုဆိုရင်ဒီနေထားလေးရလာမယ်တော့2500နေသေးတယ်ဆိုရင်တော့3000လောက်လို့ရပါတယ် enter ခေါက်လိုက်ပါဒီနေထားဆိုရင်3000သို့မဟုတ်4000 5000ပေါ့နော်90ရ1000 ကဲဒီနေထားတော့မှနည်းနည်းလိုသေးတယ်ဒီဘက်ကဟာလေးပေါ့နော်5000မရသေးဘူး9000 6000ခွဲဇုံ6000ခွဲလောက်လိုက်မယ်ပြီးတော့ပလဲလောက်လိုက်ပါဒါဆိုရင်ဒီလိုမျိုးသူဟာဖြည်းဖြည်းချင်းဝင်လာမှာဖြစ်ပါတယ်like and share ဆိုပြီးတော့ပေါ့နော်ကဲဒါဆိုရင်တော့ကျွန်တော်တို့တွေဒါ 3D စာသားရတော့ဖြစ်ပါတယ်မိမိတို့လိုချင်တဲ့အနေအထားလေးတွေကို zoom တစ်ခုတွင်းနဲ့လုပ်တော့တာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့တွေဒီနေရာရောက်လို့ရှိရင်တော့သူကို keyboard ပေါ်က B ကိုနှိပ်ပေးရမှာဖြစ်ပါတယ် B ကိုနှိပ်တယ်ဆိုတာဒီကောင်လေးကိုဒီမှာရောက်စေချင်တာကိုပြောတာဖြစ်ပါတယ် keyboard ပေါ်က B sorry N ကိုနှိပ်တာဖြစ်ပါတယ် keyboard ပေါ်က N ကိုနှိပ်လိုက်ပါပြီးရင်တော့ကျွန်တော်တို့တွေဒါလေးကိုဘာလုပ်လို့ရလဲဆိုတော့ဒီနေရာလေးမှာပိတ်လို့ရတယ်ပြီးရင်သူက keyboard ပေါ်က F4 ကိုနှိပ်ပေးရမှာဖြစ်ပါတယ် F4 ကင်မရာပြီးတော့ဒီနေရာမှာ like and share ဆိုတဲ့ဟာလေးကိုဒီကင်မရာဗလာထည့်မယ်ပေါ့နော်ကင်မရာဗလာထည့်မယ်ကင်မရာဗလာကိုဖြောက်လိုက်မယ်ဆိုရင်ဒီလိုပုံစံမျိုးဖြစ်မယ်ကင်မရာဗလာကိုဖွင့်လိုက်မယ်နော်ကင်မရာဗလာကိုဖွင့်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီနေရာမှာလေကျွန်တော်တို့ကကိုလိုချင်တဲ့အနေထားလေးတွေရလာပြီဆိုတော့ပလဲကြည့်ပါမယ်သူကကြတော့ဒါဖြည်းဖြည်းချင်းဝင်လာတဲ့ပုံစံမျိုးဖြစ်ပါတယ် keyboard ပေါ် U ကိုနှိပ်ပြီးတော့ဒါလေးကိုအမြန်တိုးပေးလိုက်လို့ရပါတယ်အဲ့လိုဆိုရင်တော့မြန်လာမှာဖြစ်ပါတယ်ပလဲကြည့်ပါမယ်အဲ့နေရာမှာမိမိတို့လိုချင်တဲ့အသံဖိုင်လေးတွေကိုလိုက်ထည့်ပေးလို့ရပါတယ်ဆွဲထည့်ပေးလိုက်ပါကျွန်တော်တို့ keyboard ပေါ် LL ကိုနှစ်ချက်နှိပ်ပြီးတော့အသံဖိုင်လေးတွေကိုချိန်ပေးလို့ရပါတယ်အသံဖိုင်လေးတွေကိုဖြည်းဖြည်းချင်းဒီနေရာမှာကျွန်တော်တို့တွေအဲ့လိုမျိုးပေါ့နော်ကဲဒါကတော့ကျွန်တော်တို့ 3D text ပြုလုပ်တဲ့နည်းလမ်းပဲဖြစ်ပါတယ်ဒါကြတော့ကျွန်တော်တို့နောက်ခံအစိမ်းရောင်လေးနဲ့ 3D text လုပ်တာပေါ့နော်အဲ့ဒါလေးကို render ထုတ်ရှင်နေဆိုရင်တော့ကျွန်တော် render ထုတ်ဖို့အတွက် composition ဒီနေရာမှာသူ့ကို full လုပ်ပေးရမှာဖြစ်ပါတယ် full လုပ်ပြီးတော့ကျွန်တော်အစကိုလာမယ်အစကိုလာပြီးတော့ composition add to Adobe Media Encoder Q ကိုနှိပ်ပါမယ်ဒီနေရာရောက်လာပြီဆိုရင်ကျွန်တော်ကဒီ setting အတိုင်းပဲလိုတဲ့ဟာလေးကိုကျွန်တော်တို့ကရွေးမယ်ဒီနေရာမှာ 3D text ဆိုတဲ့ဟာလေးကိုဒီ version 2 final ပေါ့နော် version 2 final ဆိုပြီးတော့ရေးထည့်လိုက်မယ်ပြီးတော့ save လုပ်ပါမယ်ပြီးတော့ render ချပါမယ်ဒါကကြတော့ကျွန်တော်တို့ render လုပ်လိုက်တာပေါ့နော် enter ခေါက်လိုက်ရင်လည်းရပါတယ်ဒါဆိုရင်တော့ဒီစာသားလေးဟာဒီနေရာမှာ render လုပ်ပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ဒါလေးပြီးအောင်ဒီစုံပေးရမှာဖြစ်ပါတယ်အဲ့လိုဆိုရင်ကိုယ်တွေလုပ်ထားတဲ့ဒီ Adobe After Effects နဲ့ 3D text ကိုလွယ်လွယ်ကူကူလေးဘယ်လိုလုပ်မလဲဆိုတဲ့သင်ခန်းစာကိုပြပေးတာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ render ထုတ်ပြီးတော့ဆိုရင်အမှန်ရှင်းလေးဝင်နေမှာဖြစ်ပါတယ်ဒီ text
ခေါင်းဒီ render ခေါင်းစည်းလေးကိုကျွန်တော်တို့က select မှတ်ပြီးတော့ minus နဲ့ remove လုပ်ပလိုက်လို့ရပါတယ်ပြီးရင်ခောက်ထားလို့ရပါတယ်ပြီးရင် save လုပ်ထားလို့ရပါတယ်ကျွန်တော်တို့လုပ်ထားတဲ့ဟာလေးကိုတော့ကြည့်မယ်ဆိုရင်တော့မိမိတို့ပင်နာမှာတင်ထားရလဲပေါ့နော်တင်ထားတဲ့နေရာလေးကိုတော့ပြီးတော့ဒီလိုမျိုးကျွန်တော်တို့ပြီးရင်နောက်ထပ်တစ်ခုကျွန်တော်ဒီမှာနမူနာလေးလုပ်ပြအောင်မှာဖြစ်ပါတယ်နောက်ထပ်တစ်ခုကတော့ကျွန်တော်တို့အခုဒီနေရာမှာ background အစိမ်းရောင်လေးဝင်ရတယ်အဲ့ဒါလေးကိုဒီ background အစိမ်းရောင်နေရာမှာ right click ထောက်ပြီးတော့ဒီ background ကိုကျွန်တော်က 3D layer အဖြစ်ပြောင်းလိုက်မယ် 3D layer အဖြစ်ပြောင်းလိုက်ပြီဆိုတော့ကျွန်တော်ဒီနေရာလေးမှာဒီနေရာလေးကိုရောက်တဲ့အခါမှာဘာဖြစ်တော့လဲဆိုတော့စာသားလေးတွေကပျောက်တော့တတ်တယ်ပေါ့နော်စာသားလေးတွေပျောက်တော့တတ်တယ်ဆိုတော့အဲ့နေရာမှာကျွန်တော်အထည့်ဝင်မယ်အထည့်ဝင်ပြီးတော့ transform ကိုတော့မယ် transform မှာ position ဆိုတဲ့နေရာမှာနည်းနည်းလေးထိုးပေးမယ်ပြီးတော့ဒါလေးကိုဒီနေထားလေးရပြီပေါ့နော်ဒီနေထားလေးကိုရလာပြီ like and share ပေါ့နော် like and share လေးလုပ်ထားတယ်အဲ့လိုမျိုးနေထားသူ့စာသားလေးတွေကိုကျွန်တော်တို့ကမလုပ်လို့ရသေးတယ်ဆိုတော့200အစား180ထားပေးလို့ရတယ်နော်200အစား180 quarter နဲ့ထားလို့ရှိရင်တော့နည်းနည်းလေးကြီးလေးဖြစ်သွားလိမ့်မယ်ပြီးရင်ဒီနေ့မှာ150လောက်ထားပေးမယ်ပေါ့နော်ဒီနေထားလေးပဲလိုချင်တယ် like and share ပေါ့နော် like and share လေးရပြီးရင်တော့ကျွန်တော်အဲ့နေရာမှာဒါလေးကတော့ဒီနေထားကိုပြန်ပေါ်နေလိမ့်မယ်နော်သူကဘာကြောင့်လဲဆိုတော့ကျွန်တော်တို့က camera setting မှာ zoom ကိုကျွန်တော်တို့ကဘာပေးထားလို့လဲဆိုတော့6500ပေးထားတယ်ဆိုတော့9000ပေးလိုက်မယ်1000 9000နဲ့တော့မရဘူး8000နဲ့လည်းမရဘူးဆိုရင်9000တဲ့တာဆိုရင်ရတော့ရေကင်မရာ setting လေးတွေတော့ပြောင်းပေးရတာပေါ့နော်ပြီးရင်ကျွန်တော်တို့ကဒီနေထားလေးကိုလာတယ်အဲ့နေရာမှာကျွန်တော်ဒီ background လေးပေါ့နော် background လေးသေးလာတာကိုတွေ့ရတယ် keyboard ပေါ် S ကိုနှိပ်ပြီးတော့အဲ့ background ကို120လောက်ထားပေးလိုက်ပေါ့နော်အဲ့လိုဆိုရင်ဒါလေးဖုံးတော့မှဖြစ်ပါတယ်ဒီနေ့စနေ့အတိုင်းကိုလည်းကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့တုံးလို့ရတယ်ပြီးရင်ကျွန်တော်ကဒီဖူးကိုရွေးမယ်ဖူးကိုရွေးပြီးတော့ render ရှာမယ်ပေါ့နော် render ရှာမယ်ဆိုရင်အခုနက control ရဲ့ order ရဲ့ M ရဲ့ကိုနှိပ်ပေးလို့ရပါတယ် control order M ဆိုတာဒါလေးကိုခေါ်တာဖြစ်ပါတယ် control order M နှိပ်လိုက်လို့ရှိရင်ဒီနေရာလေးမှာကျွန်တော်ကFinal 2ဆိုပြီးတော့နာမည်ပေးမယ် save လုပ်ပါမယ်ဒါ enter ခောက်လိုက်လို့ရှိရင်ဒီနေရာလေးမှာတခါတည်းသူက render ရှာပေးနေလိမ့်မယ်ပေါ့နော်ဒါကကြတော့ကျွန်တော်တို့ရဲ့ဒီ Fantita နဲ့ဟာကို render ရှာခြင်းဖြစ်ပါတယ်ဒီ render ရှာတဲ့ software ကတော့ Adobe Media Encoder ပဲဖြစ်ပါတယ် Adobe Media Encoder နဲ့ပတ်သက်ပြီးတော့လေကျွန်တော်အရင်တုန်းကသင်ခန်းစာတွေရှင်းပြထားတာရှိပါတယ်ကျွန်တော်တို့ရဲ့ Adobe After Effects မှာ animation လုပ်မယ်ဒီ Adobe Media Encoder မှာ render လာရှာမယ်ပေါ့နော်ကဲဒါဆိုရင်တော့ဒီ render ရှာတာနဲ့ပတ်သက်ပြီးတော့လေအရင်တော့ကျွန်တော်အများကြီးရှင်းပြထားပြီဆိုတော့ဒီဗီဒီယိုထင်မှာတော့သိမရှင်းပြတော့ဘူးပေါ့နော်ကဲဒါဆိုရင်တော့ဒါလေးကိုခဏလေးစောင့်ပေးလိုက်မယ်ဒါကို render ထုံးနေရင်လည်းကျွန်တော်တို့ကနောက်ထပ်ဗာတွေထပ်လုပ်လို့ရလဲဆိုတဲ့ဟာလေးတွေကိုကျွန်တော်တို့ဒီနေရာမှာအလုပ်လုပ်ပေးနေလို့ရတယ်ပေါ့နော်ဒီနေရာမှာဆိုရင်တော့ကျွန်တော် 3D text ဒါ subscribe ခလို့လေးလုပ်ထားတယ်ဒီနေရာမှာလေးကျွန်တော်ကလုပ်ပေးလို့ရတယ်နောက်ထပ်ကျွန်တော်တို့ကဒီနေရာမှာအခုလောက်လိုက်တဲ့ဟာလေးကိုတော့ကြည့်မယ်ပေါ့နော်ဒီမှာဆိုရင်ဒါလေးပေါ့နော် version 2 final နော်2ဒါလေးတင်တယ်ဒါ like and share ဒါမျိုးလေးပေါ့နော်ဒါကြတော့ပုံစံလေးတစ်မျိုးဖြစ်တယ်ဒီလိုမျိုးပေါ့နော်မိမိတို့စကြိုက်ဖန်တီးလို့ရပါတယ်ဒီနေရာလေးတွေမှာနော်ကဲဒါဆိုရင်တော့နားလည်မယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်အခုမှကျွန်တော်တို့ရဲ့ YouTube channel ကိုလာပြီးတော့လေ့လာတဲ့ folder တွေကတော့ကျွန်တော်တို့ရဲ့ YouTube channel ကို subscribe လုပ်ထားပေးဖို့လိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြရအောင်နော်အားလုံး bye bye